အခုတစ်ခေါက်တော့မကြသေးခင်ရက်ပိုင်းကမှအနောက်လောက်ထားတဲ့ Nothing Phone 2လေးကို first impression အနေနဲ့ထူးခြားတာလေးတွေပြီးတော့အရင်ကထွက်ထားပြီးသားဖြစ်တဲ့ Nothing Phone 1နဲ့ခွာခြားတာလေးတွေကိုပြပြပေးပါမယ်စိတ်ဝင်စားတဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပေးပါအရင်နှစ်တွေတုန်းက Nothing ကနေသူတို့ရဲ့ first generation ဖြစ်တဲ့ Nothing Phone 1ကိုစတင်မိတ်ဆက်ခဲ့ပါတယ်အဲ့ဒီချိန်တုန်းကတော့သူက Snapdragon 700 series နဲ့ launch လုပ်ခဲ့ပြီးတော့ mid-range phone တစ်လုံးအနေနဲ့ထွက်ရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့အခုတစ်ခေါက် second generation ဖြစ်တဲ့ Nothing Phone 2ကတော့ next level အနေနဲ့ Snapdragon 8 Gen 1ကိုသုံးထားပြီးတော့ flagship phone တစ်လုံးအနေနဲ့ထွက်ရှိခဲ့တာဖြစ်ပါတယ်ပထမဆုံးအနေနဲ့သူ့ရဲ့ design ပိုင်းမှာနောက်က backlight ကအရင် Nothing Phone 1နဲ့ရှင်ရင်ပိုလင်းလာတာကိုတွေ့ရပါမယ်နောက်ပြီး grid interface ကနည်းနည်းပြောင်းလဲပေးထားပြီးတော့ light တွေကိုလိုသလို customize လုပ်လာနိုင်ပါတယ် Nothing Phone 1နဲ့ရှင်ရင်တိတိတသားကြီးမပြောင်းလဲသွားဘူးဆိုပေမဲ့ Nothing ရဲ့ပုံစံကိုအဝေးကနေကြည့်လိုက်ရင်တန်းပြီးတော့သူနဲ့မတူတဲ့ design နဲ့ unique ဖြစ်နေမှာကတော့အမှန်ပါပဲခါ glass back panel ကိုသုံးထားပေးပြီးဘေးက aluminum frame နဲ့ဆိုတော့အရင်ထက်ပိုပြီးကန်ရတာက premium ဆန်နေမှာပါ Nothing 1နဲ့ရှင်ရင်ကန်ရတဲ့ hand feeling ကနည်းနည်းပိုပြီးထူးခြားနေမှာပါ size အနေနဲ့ 6.7 inch ရှိပြီး Nothing Phone 1နဲ့ရှင်ရင်ပိုကြီးလာတာကိုတွေ့ရမှာဖြစ်ပါတယ်အလေးချိန်အနေနဲ့က 201.2 gram ပဲရှိမှာဖြစ်ပြီးတော့ display ပိုင်းမှာလည်း AMOLED panel နဲ့အပြင် 120Hz refresh rate နဲ့ဆိုတော့ smooth ဖြစ်နေမှာပါပြီးတော့ Nothing Phone 2မှာပါတဲ့ refresh rate ကမလိုအပ်တဲ့အချိန်မှာဆင်းသွားပြီးတော့လိုအပ်တဲ့အချိန်မှာမှထုတ်ပေးပြီးအများဆုံး 120Hz အကျယ်လုံးနိုင်တယ်ဆိုတော့မလိုအပ်တဲ့ display ပေါ်မှာ battery အားစားကသက်သာစေမှာပါ brightness ပိုင်းမှာလည်းပိုပြီးအဆင်ပြေလာတာမလို့ outdoor မှာပါသုံးလို့အဆင်ပြေစေမှာပါ security ပိုင်းမှာလည်း in display fingerprint ကိုသုံးထားပေးပြီး camera ပိုင်းမှာ50 megapixel main camera အပြင်50 megapixel ultra wide သုံးပြထားတာဖြစ်တဲ့အတွက်ပုံထွက်တွေက unique ဖြစ်နေမှာပါဒါလေးတွေကတော့ Nothing Phone 2နဲ့ iPhone 14 Pro Max ကို compare လုပ်ပြီးရိုက်ထားတဲ့ဓာတ်ပုံလေးတွေဖြစ်ပါတယ်တချို့ပုံတွေဆို flagship phone တစ်လုံးထက်တောင်ပိုကောင်းနေတာကိုတွေ့ရမှာပါ Nothing Phone 2မှာပုံထွက်တွေက contrast တွေကောင်းလာပြီး night photo တွေမှာလည်း detail တွေတိကျလာပါတယ်တချို့ဆို Nothing ကို Android iPhone လို့တောင်ခေါ်ကြပါသေးတယ် RAM 256ပြင် RAM 512ဆိုပြီးရွေးချယ်စရာ2မျိုးရှိပါတယ်နောက်ပြီး performance ပိုင်းမှာလည်း Snapdragon 8 Gen 1သုံးထားတာဆိုတော့ gaming experience မှာတော့တိတိတသားကိုပဲ Nothing 1ထက်ကတော့တာနေမှာပါဒါပေမဲ့တခုရှိတာက8 Gen 1 series က heat လေးတော့နည်းနည်းတက်ပါတယ်ဒီ series မှာအဓိကပြောင်းလဲသွားတာကတော့ Nothing OS 2.0 ပဲဖြစ်ပါတယ်ဒီ UI ကတော့တခြား UI နဲ့ရှင်ရင်တိတိတသားကွဲထွက်နေတာကိုတွေ့ရမှာပါ widget တွေဆိုရင်လည်းအရင်ထက်အများကြီး update ဖြစ်လာတာကိုတွေ့ရမှာဖြစ်ပြီးတော့ lock screen မှာပါ widget တွေထားလို့ရပါသေးတယ်သူ့ရဲ့ UI ကမြင်ရတာနဲ့တင်အရန်ကိုသဘောကျစရာကောင်းပြီးတော့တခြားဖုန်းတွေနဲ့မတူတဲ့ custom folder လေးကကိုယ်စိတ်ကြိုက်ပုံစံလေးတွေထားရမှာဖြစ်ပြီးတခြားဖုန်းတွေနဲ့ခွဲပြားနေမှာပါ4900 mAh ဘက်ထရီကိုသုံးထားပေးပြီးတော့ 45W charging speed နဲ့အပြင်55မိနစ်ကို100%လို့တော့ပြောထားပါတယ်ဒါပေမဲ့ Nothing Phone 1လိုပါပဲ Type C to Type C cable အပြင်ပင်လေးပဲပါမှာပါဒါကြောင့် 45W စာပို့ပေးတဲ့ charging adapter တခုတော့အပြင်ကနေဝယ်ရမှာဖြစ်ပါတယ်အခုပြပြပေးခဲ့တာတွေကတော့အသစ်ထွက်ရှိလာတဲ့ Nothing Phone 2ရဲ့ဒီတချို့ပဲဖြစ်ပါတယ်အရင်ထွက်ရှိခဲ့ပြီးသားဖြစ်တဲ့ Nothing Phone 1နဲ့ရှင်တိတိတသားကြီးပြောင်းလဲလာတာမဟုတ်ပေမဲ့တခြား flagship phone တွေနဲ့မတူပဲကွာထွက်နေမဲ့ flagship phone တစ်လုံးဖြစ်လာမှာပါသူ့ဈေးက$600နဲ့800ကျားဆိုတော့မြန်မာငွေနဲ့ဆိုရင်$30ပဲ့လေလောက်မှာတော့ရှိနေနိုင်ပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share မှာလေ့လာနိုင်တဲ့ online သင်တန်းတွေကိုဒီ video description မှာရေးပေးထားပါတယ် IDK online class ဆိုတဲ့ Facebook page မှာလာရောက်အနံ့နိုင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ် bye bye